ရှင် Golden Mouse ဓမ္မထဏမှာကြိုဆိုပါတယ်ရှင်ဒီနေ့ဆက်လက်တင်ပြမယ့်အကြောင်းအရာလေးကတော့အနန္တောအနန္တ၅ပါးဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမပြောမီဥစွာ Subscribe လုပ်ပေးဖို့တောင်းဆိုပါစီရှင်แกအကြောင်းအရာလေးတွေစလိုက်ကြရအောင်အနန္တဂုံရှင်၅ပါးအနန္တောအနန္တ၅ပါးဒီပညာရှိတူတော်ကောင်းတို့ပြည့်ညက်ထားရှိခဲ့တော့အနန္တဂျေဇူးဂုံရှင်၅ပါးဖြစ်ပါလေနံပါတ်၁ဗုဒ္ဓဖျားရှင်ကိုတော်မြတ်နံပါတ်၂ဓမ္မဖျားရှင်ဤတရားတော်များနှင့်အခြားယဉ်ကျေးမှုတရားစုများနံပါတ်3တန်ခယဟန်တော်မြာနံပါတ်4မာတာပိတုမွေတမိခင်မွေတဖခင်မိခင်ဖခင်နဲ့အလားတူကျေးဇူးပြုသူနံပါတ်5အာစရိယအသက်ပညာပေးသူစုံစုံမသူဆရာတို့ဖြစ်ပါလေတနည်းအားဖြင့်အနန္တောအနန္တ5ပါးဆိုဒီမှာဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောတံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဖြစ်ပါလေဗုဒ္ဓဂုဏောအနန္တောဇူဒီမာမြတ်စွာဘုရား၏ဂုံတော်ကျေးဇူးတော်သည်အဆုံးမရှိကျယ်ဝန်းလာ၏ကိုဆိုလိုတာပါဓမ္မဂုဏောအနန္တောဇူဒီမာတရားတော်ရဲ့ဂုံတော်ကျေးဇူးတော်သည်အဆုံးမရှိကျယ်ဝန်းလာ၏ကိုဆိုလိုတာပါတန်ဃဂုဏအနန္တောသုဒီမာတန်ဃတော်မြတ်တို့ဤဂုံတော်ကျေးဇူးတော်ဒီအဆုံးမရှိကျယ်ဝန်းလာဤကိုဆိုလိုတာပါမာတာပိတုဂုဏအနန္တောသုဒီမာအမိဘတို့ဤဂုံတော်ကျေးဇူးတော်ဒီအဆုံးမရှိကျယ်ဝန်းလာဤကိုဆိုလိုတာပါအာစရိယဂုဏအနန္တောသုဒီမာဆရာသမားတို့ရဲ့ဂုံတော်ကျေးဇူးတော်ဒီအဆုံးမရှိကျယ်ဝန်းလာဤကိုဆိုလိုတာပါဖျားတရားတန်ခါယတနာသုံးပါးနှင့်မိဘဆရာသမားတို့ဤဂုံတော်ကျေးဇူးတော်တို့သည်အဆုံးမရှိကျယ်ဝန်းကြီးမားများပြားလာပါလေဗုဒ္ဓဘာသာဝင်တဦးသည်ဗုဒ္ဓဓမ္မတန်ခါဆရာမိဘဒီဟုသောအနန္တောအနန္တ၅ပါးကိုတကိုင်းထဲထား၍ပူဇော်ကိုးကွယ်ကြပါလေဗုဒ္ဓဂုဏအနန္တောနဲ့ပတ်သက်ပြီးအနည်းငယ်ပြောကြားလိုပါတယ်။မြတ်ဗုဒ္ဓကိုကိုးကွယ်ပူဇော်ရခြင်းမှာဗုဒ္ဓရှင်တော်မြတ်ဖျားသည်တတဝါတို့ကိုကြည်ပွားချမ်းသာကြောင်းနိလန်း၌ဖြစ်စေခြင်းမကြည်ပွားမချမ်းသာကြောင်းမကောင်းသောနိလန်းမှဆုံးနစ်စေခြင်းနှင့်အပြစ်ဒေါသအလုံးစုံကင်းစင်၍ဂုံကျေးဇူးအလုံးစုံနှင့်ပြည့်စုံစေခြင်းတို့ကြောင့်ဖြစ်ပါသည်ဗုဒ္ဓမြတ်စွာသည်တန်တရာဝတ်စင်းရဲတွင်၌ဒုက္ခမျိုးစုံနှင့်တွေ့ကြုံခံစားနေရသောလူနတ်ဗြဟ္မာတတ္တဝါအပေါင်းကိုထိုတန်တရာဝတ်စင်းရဲတွင်မှထုတ်ဆောင်ကဲတင်ပြီးရာဂဒေါသစတဲ့တဆက်တတိသောမိတို့ဤငိမ့်အေးရာဖြစ်တော်သို့မဟုတ်တန်ရာဝစင်းရဲ့အပေါင်းမှလွတ်မြောက်ရာဖြစ်တော့နိဗ္ဗာန်သို့ပို့ဆောင်ကဲတင်တော်မူပေသည်အဲ့ဒလိုဗုဒ္ဓမြတ်စွာသည်တန်ရာတွင်ကျင့်နေနေကြရတော့တတ္တဝါအပေါင်းကိုဝစင်းရဲ့မှကဲတင်၍ချမ်းသာရာနိဗ္ဗာန်သို့ပို့ဆောင်တတ်တော်ကြောင်းတတ္တဝါအလုံးတို့၏အတိုင်းမတိတော့ကျေးဇူးရှင်ဖြစ်ပါသည်ဆက်လက်ပြီးဓမ္မကုဏအနန္တောကိုပြောပြပါမယ်ဓမ္မယတနာတိဟူသောဖျားဤတရားတော်ကိုကိုးကွယ်ရခြင်းမှာတရားတော်ကိုကြင်ကြံလိုက်နာသူတို့ကိုဘဝတဏှာခီးခဲမှထုတ်ဆွဲကယ်တင်ခြင်းတရားကျင့်စဉ်အခိုက်တန့်နှင့်ကျင့်ပြီးနောင်ကာလတို့၌လည်းတတ္တမှုကိုပေးစေခြင်းဖြင့်တတ္တဝါတို့၏ဘေးဒုက္ခကိုပယ်ဖျောက်ဖျက်ဆီးစေနိုင်ခြင်းတို့ကြောင့်ဖြစ်ပါလေ။တန်တရာဤအရင်းမြစ်ဖြစ်တော့အဝိဇ္ဇာနှင့်တဏှာတို့သည်တတ္တဝါတို့ကို
တန်တရား၌နှင့်မောအောင်ပြုလုပ်လျက်ဖွဲ့နှောင်ထားကြပါသည်ဗုဒ္ဓ၏တရားတော်သည်တတဝါတို့ကိုအမှောင်အတွင်း၌နှင့်မောအောင်ပြုလုပ်တာတော်အဝိဇ္ဇာနှင့်တဏှာကိုရှင်းလင်းတုတ်တင်လျက်လွတ်မြောက်အောင်ကယ်တင်ပေးပါသည်ဒါကြောင့်တရားတော်သည်တတဝါအလုံးဆက်၍မကုန်နိုင်လောက်အောင်ကျေးဇူးများပြားလာပါသည်နောက်တစ်ခုကတော့တန်ဃဂုဏအနန္တောပါတန်ဃတော်ကိုကိုးကွယ်ရခြင်းမှာအနည်းငယ်မြတ်တော့ကောင်းမှုကုထုတို့ကိုကြီးကျယ်ဖွံ့ဖြိုးအကျိုးများစေရန်ပြုခြင်းဖြင့်တန်ဃာတော်များသည်တတဝါတို့၏ဘေးဒုက္ခကိုပယ်ဖျောက်ဖျက်ဆီးနိုင်ခြင်းကြောင့်ဖြစ်ပါသည်။အရိယာတန်ဃာတော်သည်လောဘဒေါသစတဲ့ကိလေသာတရားကိုကင်းစင်ပြီးမက်ဖို့နိဗ္ဗာန်တည်းဟုသောတရားတော်မြတ်တို့နှင့်သာပျော်မွေ့နေကြသဖြင့်တတဝါတို့၏ကုသိုလ်ကောင်းမှုစိုက်ပျိုးရာလေယာမြေကောင်းတစ်ဖွဲဖြစ်ပါလေထိုဒိုရိယာတန်ဃာတော်များကိုကိုးကွယ်စည်းကပ်လှုပ်ကြွေးခြင်းဖြင့်ကုတုကောင်းမှုများစွာဖြစ်ထွန်းပြီးကောင်းကျိုးချမ်းသာခံစားကြရပါလေဒါကြောင့်ရိယာတန်ဃာတော်များသည်တတဝါတို့၏အတိုင်းမသိသောကျေးဇူးရှင်များဖြစ်ကြပါလေရိယာနယ်ဝင်ပုရုษင်တန်ဃာတော်များသည်လေဘုရားရှင်တော်မြတ်ဟောကြားထားရခဲ့တဲ့တရားတော်များကိုတတဝါတို့အားလူနတ်နိဗ္ဗာန်သုံးတန်ချမ်းသာကိုလမ်းညွှန်တဲ့အနေနဲ့ဟောပြောပြတတ်တဲ့အတွက်တတဝါတို့ဤအတိုင်းမတည်သောကျေးဇူးရှင်များပင်ဖြစ်ပါ၏ဆက်လက်ပြီးတော့မာတာပိတုဂုဏအနန္တအကြောင်းကိုပြောကြားပြစီမိထင်သည်ကလလာရည်ကြီးတီတိအချိန်မှစပြီးတာသမီများအပေါ်ချစ်ချင်းမေတ္တာဖြင့်တရေသားကိုယူရစွာထိမ့်သိမ်းဆောက်ရှောက်ခဲ့ရပါလေအချိုးအချင်းအဆက်အခါစတဲ့မတည့်တဲ့အစားအစာတွေကိုရှောင်ကျဉ်ခဲ့ရပါလေအချိန်စီး၍ဖွားမင်လာတဲ့အခါမှာလေဖဝါနတ်နလုံးပခုံးလက်နဲ့တက်အရွယ်မှစ၍လူလားမြောက်တဲ့အရွယ်ထိပိုးမွေးသလိုမွေးမြူခဲ့ရပါသည်ထို့ပြင်ဖာကင်ဒီလေတာသမီဤကျမ်းမာပျော်ရွှင်ရေးစာဝတ်နေရေးပညာရေးအဆရှိတဲ့လိုအပ်ချက်များကိုဖြည့်ဆည်းပေးခဲ့ရပါသည်မိဘနှစ်ဦးတို့သည်တာသမီများအရွယ်ရောက်လာတဲ့ခါမှလဲမိဘတို့ဤဝတ္တရားများကိုပြေဆုံးအောင်ဆောင်ရွက်ပေးကြရပါသည်တဖန်မိဘတို့ဤကျေးဇူးကြီးမားပုံမှာစာဖွက်၍မကုန်နိုင်လောက်အောင်များပြားလာသည်ဖြင့်မိဘကျေးဇူးမြင့်မို့ဦးအထူးတိလျက်အဆက်ခက်လို့ဆိုရပြုခဲ့ရပါသည်ဒါကြောင့်မိဘတို့ရဲ့ကျေးဇူးမှာကြီးမားများပြားလာပါသည်နောက်ဆုံးတစ်ခုကတော့အာစရိယကုဏအနန္တောပါဆရာသည်တပည့်တို့အပေါ်မေတ္တာစေတနာရင်ခံပြီးမလိမ္မာမယင်ကျေးတာကိုလိမ္မာယင်ကျေးလာစေရန်၎င်းမကောင်းတာကိုရှောင်ပြီးကောင်းတာကိုပြုလုပ်စေရန်အတွက်၎င်းချိုတာစွာဆုံးမတွင်တင်ပြတာခဲ့ကြပါလေမိမိတိတမြတ်တတမြတ်ပညာတွေကိုလည်းခြံလက်ချင်းမရှိတင်ကြားပြတာပေးခဲ့ကြပါလေ။ဒါကြောင့်ဆရာတို့ဒီတပည့်များဤအနန္တကျေးဇူးရှင်များစီရင်တွင်ပါဝင်ကြပါလေ။ကဲအခုတင်ဆက်တဲ့အနန္တောအနန္တ၅ပါးအကြောင်းအရာလေးဟာတစုံတစ်ခုများတင့်အတွက်ဘုသူတများရရှိခဲ့ရင်လိုက်ရန်ရှယ်လုပ်ပေးဖို့တောင်းဆိုပါစေ။နောက်ဆက်လက်လွှင့်မယ့်အကြောင်းအရာလေးကတော့တရဏဂုံ၃ပါးခံယူစောက်တီပုံဖြစ်ပါလေဆက်လက်ပြီးတော့စောက်မြော်နာစင်ပေးနိုင်မယ်လို့ညွှန်လင့်ပါလေနာစင်ပေးတဲ့ဓမ္မမိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်ကဘာသူကဘာသားအားလုံးရှင်လန်းချမ်းမြေ့ကြပါစေကောင်းသောနေ့လေးဖြစ်ကြပါစေ